ဘောဒီပြလာရဲ့ဆိုရင်တို့ကတို့တို့ကဝင်ပြောလို့ရတယ်။ညနေဥစ္စာကြတော့တိတ်ပြီးတော့တို့ idea မရှိတော့ဝင်ပြောလို့မရ။အဲ့ကြောင့်ကျွန်တော်တို့ ਨੇ close ပို့ဖြစ်တယ်။အဲ့တော့အဲ့လိုချပြလိုက်တို့ပြောကိုကလည်းပြောအဲ့လိုပြောလို့ရပါဘူး။အဲ့လိုတော့ဘို့ကျွန်တော်အကုန်လုံးတော့ကြိုက်တယ်။ဒါပေမဲ့ body ပြရတယ်ဆိုတော့ကျွန်တော်အရင်ကောင်းနေချိန်ကြီးတော့ပြရတော့ကျွန်တော်ကြိုက်ပစကရမီဒီမာရီရောယူပြီးတော့ဒါပေမဲ့ဟိုဇလန်တွဲထွက်လာရင်တော့ပို့ပြီးတော့နေချာလေးမြင်ရပါပါအဲကိုကိုတော့ယူသွားတယ်ဒါပေမဲ့ကိုကတော့အများကြီးပြန်ယူလိုက်တယ်ယူပြီးတော့မှထပ်ယူစရာထပ်ပေါ်လာတယ်အဲ့လိုရှုပ်အစုံမဲမှလူငယ်ချစ်တွေရောအိမ်တော်ကြီးရောပေါ့နော်အိမ်တော်ကြီးလည်းဖြစ်မယ်လူငယ်ချစ်တွေလည်းပါမယ်အဲ့တည်းမှာမှနည်းနည်းလေးပို့ပြီးတော့လှုပ်လိုက်ရှုပ်လိုက်အဲ့ဒါလေးဖြစ်မှာပေါ့နော်ခုစံတယ်မှာဘာလို့ဆိုတော့ကျွန်တော်အရင်တော့ fancy လေး fancy ဆိုတာဟို drama ရောပါတယ်ဒါပေမဲ့ကိုရီးစားဖြစ်တယ်ကို crash တယ်ကိုက crash တယ်အဲအဲ့လိုမျိုးတွေပဲကြုံခဲ့ရအခုကတော့အိမ်တော်ကြီးဆက်လေးပါတယ်ဆိုတော့နည်းနည်းလေးပို့ပြော့ရင်းကြံပို့ပြော့နည်းနည်းလေးလေးနံပါပေါ့ဟုတ်အာပြင်ဆင်သားရေဆိုတော့အဓိကကျွန်တော်ဟိုပေါ့အရင်တော့စကားကြီးကျွန်တော်ပြန်ကြည့်တယ်ကျွန်တော်ဟိုဟာ college နေဝင်းပေါ့နော်ကျွန်တော်ဟိုမင်းသားကြီးအဲသူ့ဇယုတ်ကိုအရင်ကြိုက်တယ်ဆိုတော့သူအရင်တော့ကညာမျိုးနဲ့ဇယုတ်ကိုမှာသူလည်းဒေါက်တာပဲလေအဲ့တည်းမှာအဲ့တည်းမှာဒေါက်တာပဲဒီထဲမှာလည်းကျွန်တော်လည်းဒေါက်တာပဲဆိုတော့သူ့ရဲ့အပြောဆိုအဓိကဒေါက်တာတယောက်ရဲ့အပြောဆိုပေါ့ဒေါက်တာဖြစ်နေတာထက်ဒေါက်တာတွေကဘယ်လိုပြောလဲတယောက်ကိုဘယ်လိုကြည့်လဲအဲအဲ့ထဲမှာမှာသူကဒေါက်တာကိုယ့်ရဲ့မိန်းမကိုဘယ်လိုပြူဆိုင်လဲအဲအစ်စ်ပေါ်လာရင်ပါလဲအဲ့လိုမျိုးတွေလေးလာပြနေပါတယ်မှာကျွန်တော်အရင်ကြိုက်တာကျွန်တော်ကဟိုအဲ့အရင်တော့ကမင်းသားကြီးတည်းမှာသူ့အကြိုက်ဆုံးပြတယ်ဦးဝင်းဦးဆိုရင်နောက်မှကြိုက်တာပေါ့နောက်မှဆိုဒုတိယကြိုက်တာပေါ့အဲသူ့အကြိုက်ဆုံးဘာကြောင့်ကြိုက်လဲဆိုတော့ဘောလုံးသမားလေးဖြစ်တယ်ကျွန်တော်ကဘောလုံးရန်ကန်တော့ကျွန်တော်ဘောလုံးရန်ကန်သူ့ဘောလုံးသမားဖြစ်တယ်လည်းပါတယ်ပြီးတော့ဟိုသူ့ရဲ့အိုက်တင်နေကြည့်လိုက်ရအမြဲတမ်းဟိုထုတ်တီးတာမရှိဘူးသူကဟိုဒါမင်းသားကြီးဖြစ်လို့လည်းပါတော့ဗောနော်ကျွန်တော်တို့လိုက်လို့ရင်တော့ဒါရိုက်တာကြီးပြောမှာဗောနော်ဒါပေမဲ့သူတို့ကြောက်ဝိုင်းမင်းသားကြီးဆိုတော့ဟိုစကားမပြောခင်လုတ်တဲ့ idea သူကဘယ်တော့မှစကားပြောနေတဲ့ idea မလုပ်ဘူးသူကစကားမပြောခင်မှာ idea စလုပ်တယ်ပြီးရင်စကားပြောပြီးတဲ့ idea မဖြုတ်ဘူးသူလုတ်ချင်တာသူလို့သူအဲ့ဥစ္စာကိုကျွန်တော်လိုက်ကြည့်မိညာအဲ့မှာမှသတိထားမိသွားတော့ငါဒီမင်းသားကြီးကအမြဲတမ်းလိုက်ကြည့်မိနေပါသတိထားကြည့်မိတယ်အရင်တော့မင်းသားကြီးအဲ့လိုကြီးသတိထားမကြည့်မိဘူးဒီမင်းသားကြီးမှသတိထားကြည့်ပြီဆိုတော့အကြိုက်တဲ့ပါတယ်ထင်တယ်ဆိုတော့ကြည်ရင်ကြည်ရင်လည်းပါပို့ပို့ကြိုက်အဲ့လိုဖြစ်သူကအရင်ပြတ်တာပြီးပြောတာသူကပြောလိုက်လေသူကနှစ်ခါနှစ်ခါထပ်ထပ်ပြောတစ်ခါကြိုက်နှစ်ခါဆိုရင်သူကပို့တိစင်ကြီးလို့တိတလားတိတလားမင်းအဲ့လိုနှစ်ခါခါထပ်ထပ်ပြောအဲ့အတန်ရောပြောသူမင်းသူ့ရဲ့မိန်းမသူ့ရဲ့ချစ်သူကိုပြောရင်ဘယ်တော့မှသူကချွဲမလွဲချွဲနွယ်ပဲတဲ့မမဟိုဝဲဟိုပါသူကချွေအောင်ပြောတတ်တယ်အဲ့ရောလိုက်တူလို့မလွဲပါဘူးပါသူကဆိုပါတယ်မှာအဓိကဟိုနေဝင်းဆိုရင်ပါဝါနေရော့သေးတယ်အဲ့လိုသူဆရာကြီးတွေသတ်မှတ်ပေးလိုက်တယ်ကောလိပ်ဂျင်နေဝင်ကောလိပ်ကျောင်းသားဝယ်အဲ့ဒါအဲ့ဥစ္စာကသူ့ကိုပြရုပ်တစ်ခုဖြစ်နေရပေါ့ကိုဆိုတာကသူကအဲ့ကျောင်းလက်ရည်စင်ကနေပြီးတော့ပို့ပြီးတော့ဟိုတခြားဟိုအဘောလုံးသင်းကြီးတွေမှာပါသူကရွေးခဲ့ခဲ့ရတော့သူ့ရဲ့ကြော်ကြားမှုအနောက်မှာအများကြီးပါတယ်ပေါ့နော်ဥမာနေမယ့်အစပြီးတော့သူ့ရဲ့ဝါသနာကြီးကအစုံအကုန်လုံးလူတွေကသတိထားမိကြဖြစ်နေတာသူ့အားကြရဲ့ပိုင်းမှာတော့အများကြီးပါတယ်ပေါ့အားကြရတော့အကုန်လုံးအားကြရတယ်ဟိုဒါပေမဲ့ဟိုတာသမီတွေကိုထိန်ထိန်ချောင်းတဲ့နေရာမှာသူတို့အားကြဖို့ကောင်းပါတယ်ဟိုကိုရသာကြီးဆိုလည်းရမ်းချစ်တယ်လေအဖေကိုချစ်ပေချစ်ပေမဲ့လည်းကိုရသာကြီးကိုကိုရသာကြီးကိုယ်တိုင်ကလည်းရုပ်ရှင်မကြည့်ရနဲ့သူပါသူ့ဖေကားကြီးပါမကြည့်ခဲ့ဘူးလို့ပြောမကြည့်ခဲ့ဘူးဆိုတော့လည်းဟိုဟိုတားကိုသူဘလို့သူမျိုးမြင်လို့လည်းတော့မသိဘူးပေါ့နော်အဲ့လိုမျိုးဒါပေမဲ့ထိန်ချောင်းမှုပိုင်းမှာတော့တော်တော်ကြီးကိုကျွန်တော်အားကြဖို့ကောင်းပါတယ်အမလို့ဘလို့မမတူနိုင်ဟိုစလိတ်တော့တဲ့ဥစ္စာအစားဟိုဟို6တော့ချိတ်ထိုင်တာအစားဘလို့မမတူကျွန်တော်တို့မထင်နိုင်ဘူးအရန်လုတ်ပြတယ်ဟိုထပြီးတော့မင်းသမီးနဲ့စကားပြောနေအောင်မင်းသမီးရှေ့မှာမစိုးကြီးဖြန့်ဝင်လိုက်တာတော့အဲ့ဒါကြီးကသူတို့အတွေ့ပဲဟိုကိုရသာကြီးဆိုလေအရန်လုတ်လုတ်တက်တယ်လေဒါအဖေနဲ့တူလို့လားမသိဘူးခါခါသူလုတ်လိုက်တဲ့ idea တွေကမထင်မှတ်ထားတဲ့ဥစ္စာကြီးကိုကအဲ့ဒါကိုသမီးတခိုင်းလိုက်လို့လို့မရဘူးဟုတ်ဆိုသူတို့ကလုတ်ချင်တာလုတ်ပါဆိုတော့အဲဟိုမှပြောဆောင်အောင်ပါဆိုတော့ဟိုလိလာနေတော့မဟုတ်ဘူးလိလာနေတဲ့မှာမှဟိုဆေးကမင်းသားကြီးကမြင့်မှန်ဝတ်တယ်ပေါ့နော်အဲမြင့်မှန်အများတက်လေးရှိအဲမြင့်မှန်အောက်ကနေပြီးတော့ကြည့်ရဲ့အကြည့်တွေကိုကျွန်တော်တကယ်လိလာကြည့်တာသူကကျွန်တော်ရင်ငိုတွေကအကြည့်တွေမျက်လုံးတွေကျွန်တော်အရင်သဘောကျအလူတစ်ယောက်ကိုကျွန်တော်ကြည့်ပြီးဆိုတော့မျက်လုံးကစားကြည့်ရတော့မင်းသားကြီးလည်းအဲ့လိုမျိုးမြင့်မှန်အောက်ကနေပြီးတော့သူလှုပ်ဝါးတဲ့ item လေးတွေတော့ကျွန်တော်လိလာကြည့်တယ်ဟိုရိုက်တော့မရရသေးဘူးဆိုတော့လည်းရရင်တော့ဟိုကိုက်ရင်တော့ကျွန်တော်လှုပ်ကြည့်ကြတာပေါ့နော်အဓိကတော့အခွင့်အရေးတွေအများကြီးပေးလာရင်တော့ကျွန်တော်လုပ်ဖြစ်မှာပါအခုကအခွင့်အရေးရတယ်ပြီးတော့ပေးတယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ကလည်းဟိုအချိန်လေးအရန်ဟိုလူရဆိုတော့လေအဲ့တော့ကြောင့်ဒီဘက်ကိုအားဆိုင်ဖြစ်တယ်ဆိုတော့ကျွန်တော်အများကြီးလုပ်ဖြစ်မှာပါလုပ်ဖို့လည်းကျွန်တော်ဟိုအားရှိပါတယ်ဘောတော့ညှိနှိုင်းချက်လေးရှိပါတယ်ဟိုရွေးချယ်ပြီးရင်တော့ကျွန်တော်ဒီထက်ပိုပြီးခြားပြလာမှာပါ
ကျွန်တော်အကျောညာဘိုင်းကတော့ကိုးရင်နဲ့ကျွန်တော်တို့ကျောညာရဲ့ရိုက်လေးရှိတော့ကျောညာဘိုင်းတွေကတော့ပုံများတယ်စီးရီးကတော့အမှဒီပို့နေများတယ်အခုကတော့ပထမဆုံးခွဲရိုက်တာရုပ်ရှင်ကားကြီးကတော့ကျွန်တော်ရိုက်ဖို့လို့ရှိတယ်ဒါပေမဲ့အခုပြောနေတော့ပေါ့နော်အဲအဲ့လိုအဲ့လိုလေးဘိုင်းတွေရှိတာဟုတ်စာချုပ်မှာအမှစာချုပ်တွေအမျိုးမျိုးရှိတာပေါ့နော်ဟိုကိုယ်လုံးဝကြီးချုပ်ထားလိုက်တဲ့စာချုပ်ဆိုရင်တော့ကျွန်တော်လည်းမကြိုက်ဘူးဘူးမှလည်းမကြိုက်ဘူးပေါ့နော်အဲနည်းနည်းလေးဟပေးတဲ့စာချုပ်တွေရှိတယ်ဥမာနားလည်မှုရှိတဲ့စာချုပ်တွေအဲအဲ့အရာကြီးဆိုရင်တော့ကျွန်တော်တို့စာရုပ်ချုပ်ရတာအပဲမကြည့်ဘူးပေါ့။ဘာလို့လဲစာရုပ်ဆိုတာလေလေးစားမှုတစ်ခုပဲပေါ့နော်။ကိုစာရုပ်ချုပ်ထားတဲ့အတွက်ကြောင့်ဒီ company ကိုတောင်းလုပ်ပေးရမှတောင်းရရှိတယ်။သူတို့ကလည်းကိုမြေတောင်မြောက်ပေးရတောင်းရရှိတယ်။အဲ့ရဲ့ agreement လေးတစ်ခုဖြစ်တဲ့အတွက်ကြောင့်စာရုပ်တွေကိုတော့ကျွန်တော်ကြိုက်တယ်။ဒါပေမဲ့အစွမ်းတော်လူလူအရင်ချုပ်ထားတဲ့အနုပညာဆိုတာကျွန်တော်လွတ်လွတ်လပ်လပ်ရတာပေါ့နော်။အနုပညာဖြစ်အနုပညာသမားကိုအရင်ချုပ်ထားတဲ့စာချုပ်မျိုးဆိုတော့ကျွန်တော်လည်းမကြိုက်ဘူးမလုပ်စီချင်ဘူးပေါ့နော်။အဲ့လိုလိုအကြံပေးဖြစ်ပါတာ။အခုလောလောဆယ်ကျွန်တော်အနေဦးဆင်းရတော့တော့ရန်အောင်ပဲလောလောဆယ်တစ်ချိန်လေးရတော့ရန်အောင်ပဲနောက်တကားပေါ်လာရင်နောက်တစ်ပတ်ဖြစ်မလားမသိအဲရန်အောင်ပြီးတော့အင်ဂျင်ဟိုအင်ဂျင်မပါဘူးလားရမုံမြမြောအဲ့ဒါတော့မေးတယ်အမြဲပြီးတော့ရှားတော့ပါတော့မေးတယ်လောလောဆယ်ကရန်အောင်ကနေဦးမထွက်သေးဘူးလောဆယ်အဲ့လိုဖြစ်အတခါဆိုမှဒေါ်ကြီးတွေလာပြီးတော့လက်ညှိုးကြီးထိုးပြီးတော့အေးတွေ့ပြီလားမှတ်ပြီလားပြီးတော့ကြောင်ကိုတီလည်းမသိဘူးလက်ညှိုးကြီးထိုးပြီးတော့မှတ်ပြီလားမှတ်ပြီလားဘာဖြစ်လို့လဲဒီကျွန်တော်မကောင်းဖြစ်သွားတာလေခွေးချက်ပေါ်ရောက်သွားမှတ်ပြီလားအကြောင်းစဉ်းစားဘယ်တော့ရောက်တာလဲပြောမှာဇန်နန်းတို့ရဲ့ဥစ္စာပြောတယ်အဲ့လိုမျိုးမြင်နေကြတော့အဲ့မို့ကျွန်တော်ကအရင်တော့ကောကိုစိတ်ချက်ရိုက်နေတယ်မှာပြိတ္တအချက်ဟိုလိုက်ရမယ့်အပိုင်းတွေရှိရဆိုမြင်လာပေါ့တော့ဆိုတော့ဒါပြိတ္တရှိမှလည်းကျွန်တော်ကရိုက်တဲ့ဥစ္စာအကျိုးရှိမှာပေါ့အကျိုးမြင်မှာဆိုတော့ပြိတ္တဘယ်လိုကြိုက်လဲဆိုတော့လိုက်နားထောင်ပါလိုက်နားထောင်ဘယ်လိုမရိုက်နေဆိုကျွန်တော်မရိုက်တော့ဘူးအဲဒါပေမဲ့အရင်ချပြကျင်တော့ request လုပ်ပြီးတော့ရိုက်တယ်အဲ့လိုပါအကြိုက်တယ်ပါကြိုက်တယ်ဆိုအဓိကဟိုသူတို့ကမြင်နေရတယ်ဘယ်လိုပြောစရာရှိရပါတော့နော် body ပြရတာရယ်ဆိုရင်သူတို့တော့ကဝင်ပြောလို့ရတယ်ညနေဥစ္စာတွေကြတော့တိတ်ပြောသူတို့ idea မရှိတော့ဝင်ပြောလို့မရအဲ့ကြာကျွန်တော်တို့ ਨੇ close ပို့ဖြစ်တယ်အဲ့တော့အဲ့လေးချပြလိုက်သူတို့ပြောကိုယ်ကလည်းပြောအဲ့လိုပြောလို့ရပါအဲ့လိုတော့ပေါ့ကျွန်တော်အကုန်လုံးတော့ကြိုက်တယ်ဒါပေမဲ့ body ပြရတယ်ဆိုတော့ကျွန်တော်အရင်ကြီးကောင်းတဲ့အချိန်ကြီးကြရင်တော့ပြရတော့ကျွန်တော်ကြိုက်ပါကျင်းပေါ်ဇလန်းလွေးကြီးကကျွန်တော်တို့ပေါ့နော်ဒီ MRT ဘွားကျွန်တော်တို့ညီကိုမောင်ရရင်နဲ့အပြင်ကကျွန်တော်တို့ဒီ hip play ကအညီကောင်မောင်ကြီးတွေ့ရတဲ့ကားပေါ့နော်ဟိုပထမဆုံးကားတော့ပုံမလားမသိဘူးပေါ့နော်အဲဥစ္စာလေးတွေကျွန်တော်အကောင်းဆုံးလေးစူးစမ်းရပါတယ်အကုန်လုံးကလည်းဟိုဖိုဘတ်ဒီဘက်ဆိုပေမဲ့လည်းအကုန်လုံးကစီစီလုံးရှိကြတိတယ်တိနေခင်တယ်ခင်နေလို့ဖြစ်တော့ဟိုပို့ပြီးကော်မစီမိကြပါအဲ့အတွက်လည်းကျွန်တော်ပို့ပြီးစူးစမ်းပေးမှာပါပြီးကျွန်တော်စူးစမ်းမှုလည်းအတိမတ်ပြုလို့ပါအောင်လို့ကျွန်တော်ပြောချင်ပါတယ်ဗျာဟုတ်အဲရှေ့လျှောက်တော့ကျွန်တော်ကဒီကျင်ပေါ်လေးရုပ်တံတလဲတွေရိုက်နေတဲ့ကြောင်ညာလေးကျွန်တော်ရိုက်ဖို့ရှိတယ်ပြီးကျွန်တော်ကိုယ်တိုင်ချပြမယ် project လေးတစ်ခုတော့ရှိတယ်ပေါ့နော်အဲ့လေးတော့ကျွန်တော်ဟိုအပ်ပေးစီချင်ပါတယ်အားလည်းအပ်ပေးပြီးပါအောင်ဟုတ်